မင်္ဂလာပါခင်ဗျာရှန်ကုန်ခစ်တက်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ပကိုးတိုင်းနတ်တန်ကွင်းနယ်မြေကတိုက်ပွဲတွင်စစ်တပ်မြေကူတရာခပ်ပိုင်းပြတ်ကြိုးကြပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်ကနတ်တန်ကွင်းနယ်မြေတစ်ခုလုံးကိုတိုက်လေရင်ရဟတ်ရင်တွင်နဲ့လာရောက်ပြတ်ခတ်မှုကြောင့်ရဲသားပြည်သူတို့ချို့ဒဏ်ရာရထားသလိုနေအိမ်တွေလည်းပျက်စီးထားပြီးစစ်တပ
အကြမ်းဖက်စစ်ကောင်စီတပ်ကတိုက်လေရင်နဲ့ဗုံးကျဲတိုက်ခိုက်နေတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့ဘကိုးတိုင်းကြောက်ကြီးမြို့နယ်နတ်တန်ကွင်းနယ်မြေအတွင်းဒီကနေ့မနက်ပိုင်းကတိုက်ပွဲပြင်းထန်ခဲ့ရမှာစစ်တောင်းမြေကူတရာထပ်ပိုင်းပြတ်ကျိုးကျပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်ကနတ်တန်ဝင်းနယ်မြေတစ်ခုလုံးကိုတိုက်လေရင်တွေရဟတ်ရင်တွေနဲ့လာရောက်ပစ်ခတ်မှုကြောင့်အရက်သားပြည်သူတို့ဒဏ်ရာရထားသလိုနေအိမ်တွေလည်းပျက်စီးခဲ့ပြီးစစ်တပ်ကရန်ကားနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒီကနေ့ဂျွန်လ6ရက်နေ့မနက်ပိုင်းကနတ်တန်ဝင်းနယ်မြေမှာတိုက်ပွဲပြင်းထန်မှုကြောင့်ကြောက်ကြီးမြို့နယ်နတ်တန်ဝင်းမြို့ကိုချိတ်ဆက်ထားတဲ့စစ်တောင်းမြေကူတရာထပ်ပိုင်းပြတ်ကျိုးကျသွားသလိုနတ်တန်ဝင်းရဲစခန်းလည်းအစည်းခံရတယ်လို့ကြားရပြီးတဲ့နောက်မှာပဲအကြမ်းဖက်စစ်ကောင်စီတပ်ကနတ်တန်ဝင်းရဲစခန်းပတ်ဝန်းကျင်ကဈေးရုံနေအိမ်ရက်ကွက်တွေပါမချမ်းတိုက်လေရင်တွေရဟတ်ရင်တွေနဲ့လာရောက်ပစ်ခတ်ပြီးရန်ကားနေတယ်ဆိုပါတယ်အဲ့ဒီလိုအကြမ်းဖက်စစ်ကောင်စီတပ်ရဲ့ရန်ကားပစ်ခတ်မှုကြောင့်ဒဏ်ရာရထားတဲ့အရသာပြည်သူတွေရှိတဲ့အပြင်အဆောက်အုံတချို့လည်းပျက်စီးထားတယ်လို့ဒေသခံပြည်သူတွေကပြောပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကဒေါ်လန်ရိတ်အင်အားစုတွေနဲ့တိုက်ပွဲဖြစ်ပြီးဆိုရင်မဆိုင်တဲ့အရသာပြည်သူတွေရဲ့မြို့တွေရွာတွေပါမချမ်းကြီးရွက်ချက်ရှိရှိနဲ့ကိုရန်ကားပြစ်ခတ်မှုကြောင့်လက်ရှိမှာလည်းနတ်တန်ကွင်းမြို့အတွင်းကဒေသခံပြည်သူ1000ဝဲလောက်ဟာဘေးလွရာကိုထွက်ပြေးတိတ်ရှောင်နေရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောထားပါတယ်ခင်ဗျဒီတစ်ခါရှမ်းပြည်နယ်ဘက်ကသတင်းကိုကြည့်အောင်ပါရှမ်းပြည်နယ်မပိမ့်မြို့နယ်မှာဒီကနေ့ဂျွန်လ6ရက်နေ့မနက်ပိုင်းကအကြမ်းဖက်စစ်ကောင်စီတပ်နဲ့ KIA PDF ပူးပေါင်းတပ်တွေအကြားတိုက်ပွဲဖြစ်ပွားနေပြီးတော့အကြမ်းဖက်စစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်နေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒီကနေ့ဇွန်လ6ရက်နေ့မနက်ပိုင်းကစပြီးရှမ်းပြည်နယ်မပိမ့်မြို့နယ်ပြချောင်းရွာအနီးမှာအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းနဲ့ GIA PDF ပူးပေါင်းတပ်တွေကြားတိုက်ပွဲဖြစ်ပွားနေတယ်ဆိုပါတယ်အဲ့ဒီနောက်အကြမ်းဖက်စစ်ကောင်စီတပ်ကမနက်7နာရီလောက်မှာတိုက်လေရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့တိုက်ပွဲဟာလည်းဆက်လက်ဖြစ်ပွားနေတယ်လို့သိရပါတယ်မပိမ့်မြို့နယ်ပြချောင်းရွာဘက်ကအကြမ်းဖက်စစ်ကောင်စီတပ်ကဂျွန်လ1ရက်နေ့မှာစစ်ကြောင်းစထိုးလာတာဖြစ်တယ်လို့ဒီကနေ့မနက်ပိုင်းမှာတော့တိုက်ပွဲစဖြစ်ပြီးတိုက်လေရင်နဲ့ဘုံလာကျဲနေတာဖြစ်တယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်ခင်ဗျအခုတခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းမုံရွာ6ဦးလက်မှာဖျက်ဆီးသွားလာနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့စစ်ကားကြီး2စီးကိုပြည်သူကာကွယ်တပ်ဖွဲ့တွေကနေဗဒေသာမိုင်းနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့One Way Revolution Force တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဇော်လာ၄ရက်နေ့မော်လဲပိုင်းက One Way Revolution Force နဲ့မုံရွာ Commando Force တပ်ဖွဲ့တွေကနေမုံရွာ6ဦးလမ်းပိုင်းမှာအကြမ်းဖက်စစ်ကောင်စီရဲ့တံပြားကဂျမ်ဘာတပ်ဆင်ထားတဲ့စစ်ကား2စီးတဲကပထမကားကိုဗဒေသာမိုင်း3လုံးတပွိုက်5လုံးတပွိုက်နဲ့ထိတိမိမိအစင်စင်ဖောက်ခွဲတိုက်ခိုက်နိုင်ခဲ့တယ်ဆိုပါတယ်။တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုအခြေအနေအတိအကျကိုမသိရသေးသလိုစစ်ကားဘော်ကအကြမ်းဖက်စစ်ကောင်စီတပ်သားတွေကတော့ကြောက်အားလန့်အားနဲ့အနီးဝန်းကျင်ကိုရန်တမ်းပစ်ခတ်ခဲ့ပေမဲ့ဒေါ်လာရေးရဲဘော်တွေအနေနဲ့အထိခိုက်မရှိခဲ့ဘူးလို့ One Way Revolution Force တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောထားပါတယ်ခင်ဗျဒီတစ်ခါမကွေးတိုင်းပေါင်းမြို့ကနေပြည်သူပိုင်းပစ္စည်းတွေကိုခိုးယူတင်ဆောင်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ရင်တန်းကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့အေယာအနောက်ပြောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်။ဂျွန်လ9ရက်နေ့ကပေါင်မျိုးကနေပခုတ်ကူမြို့ကိုပြည်သူပိုင်းပစ္စည်းတွေခိုးယူတင်ဆောင်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်ရင်တန်းကိုပြည်သူကာကွယ်ရေးတပ်ဖွဲ့တွေကနေကမမြို့အနောက်ဘက်လမ်းမိုင်းမှာ9 point 9 point မိုင်းလုံးရေ29လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်ဆိုပါတယ်။ဒါအပြင်မွန်လိုင်းပိုင်းမှာလည်းအကြမ်းဖက်စစ်ကောင်စီတပ်ရဲ့ရိတ်ခါကားဒစီးနဲ့ကားသေး၄စီးကိုမိုင်းကွင်းတက်တဲ့အရောက်မှာထပ်မံမိုင်းဆွဲတိုက်ခိုက်နိုင်ခဲ့ပြီးမျက်မြင်တွေ့ရှိသူတွေရဲ့ပြောပြချက်အရတော့အကြမ်းဖက်စစ်ကောင်စီဘက်ကကားသေးတစီးဟာကမမျိုးပေါ်မှာရက်ပြီးဆေးကူတာနေသလိုကားပေါ်မှာလည်းသွေးတွေပေးနေတာကိုတွေ့ခဲ့ရတဲ့ဆိုပြီးကြားထားတယ်လို့အေယာအနောက်ပျောက်ကြားတပ်ဖွဲ့ရဲ့တာဝန်ရှိသူကပြောထားပါတယ်တိုက်ခိုက်မှုကတော့အေယာအနောက်ပျောက်ကြားတပ်ဖွဲ့နဲ့မြေပြန့်ဒေသကာကွယ်ရေးတပ်ဖွဲ့ညီနောင်မဟာမိတ်တပ်ဖွဲ့တွေကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ
ခုတခါစကိုင်းတိုင်းကလေးမြို့ပေါ်နဲ့လက်မှန်ချောင်းကြေးရွာတွေကိုဂျွန်လ9ရက်နေ့ညပိုင်းကအကြမ်းဖက်စစ်ကောင်စီတပ်ကနေလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အသက်9နှစ်အရွယ်ကလေးငယ်တဦးပါဝင်ပြည်သူ6ဦးဒဏ်ရာရခဲ့တယ်လို့ CNO Upper Chinwin Region UCR ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်အဲ့ဒီလိုအကြမ်းဖက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်လက်ပံချောင်းခြေရွာကထိခိုက်မှုကိုမသိရသေးသလိုကလေးမျိုးတာဟန်းရက်ကွက်ကတော့နေအိမ်တစ်လုံးထိမှန်ထားပြီးအမျိုးသမီးတဦးနဲ့ကလေးတဦးအပြင်အခြားအမျိုးသားနှစ်ဦးဒဏ်ရာရထားတယ်ဆိုပါတယ်ဒါအပြင်ကလေးမျိုးတာဟန်းရက်ကွက်နေနေ30အတွင်းကိုလည်းအကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်အသက်9နှစ်အရွယ်ကလေးတဦးနဲ့ကလေးမိဘနှစ်ဦးစလုံးဒဏ်ရာရထားတယ်လို့လက်ရှိသိထားချက်အရစုစုပေါင်းပြည်သူ6ဦးဒဏ်ရာရထားတယ်လို့CNO Upper Chinwin Region UCR ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ